အဲ့တော့တန်ရောစဉ်ဆိုတာဟာလူတွေကတော့ချစ်ခင်ခြင်းကိုသာလျှင်တန်ရောစဉ်လို့ခေါ်တာမဟုတ်ဘူးချစ်ခင်ခြင်းကလည်းတန်ရောစဉ်မုန်းတိခြင်းကလည်းတန်ရောစဉ်မတိခြင်းကလည်းတန်ရောစဉ်သူချီနှောင်ထားတဲ့ဟာတွေကျွဲကောင်းအများအားဖြင့်တန်ရောစဉ်ဆိုရင်တဏှာပဲတူရထင်းနေကြတာမဟုတ်တန်ရောစဉ်10မျိုးရှိတယ်အကုသိုလ်တွေကတော်တော်များများတန်ရောစဉ်နေကြီးပဲဘာကြောင့်တန်ရောစဉ်ကိုခေါ်လို့ဆိုဆင်းရဲဒုက္ခနဲ့ချီနှောင်ထားလို့ပဲအဲ့ဒါတွေကုန်ပြုတ်ထွက်သွားနိုင်တယ်အဲ့ဒါတွေပြတ်ဖို့ရေးချတာဟုတ်အဓိကကတော့အဲ့ဒီကိုသွားမြတ်စွာဘုရားတရားတော်ကအဲ့ဒါဖြတ်တာပဲအဲ့ဒါဖြတ်တာဘာနဲ့ဖြတ်တာတော့ဆိုအမှန်ကန်ဆင်ញင်သုံးသပ်ခြင်းဖြင့်ဖြတ်တာအဲ့ဒီလိုမှန်ကန်ဆင်ញင်သုံးသပ်နိုင်မှုကပညာလို့ခေါ်တယ်အဲ့ဒီပညာဟာအမြတ်ဆုံးပဲဘုရားဘာသာမှာယုံကြည်မှုကလည်းအဓိကမဟုတ်ဘူးလက်တွေ့သိရှိနားလည်မှုကအဓိကဖြစ်တယ်ဒါကြောင့်မို့မဂ္ဂင်၈ပါးမှာသမ္မာဒိဋ္ဌိ right understanding ဆိုတာအဓိကထားပြောတာနော်မှန်ကန်စွာနားလည်ဖို့အရေးကြီးတယ်မှန်ကန်စွာမြင်တတ်ဖို့အရေးကြီးတယ်မှန်ကန်စွာမြင်ပြီးဆိုမှဒါအခုကအမြင်မှန်ရအောင်ဆင်ញင်တာပဲမစဉ်းစားရင်မသိဘူးစဉ်းစားမှသိတယ်အမြင်မှန်ရအောင်ဆင်ញင်သုံးသပ်ခြင်းဟာဒါသမ္မာဒိဋ္ဌိပဲ